ဓမ္မစင်ကမြန်မာစီစဉ်တူရဲ့ရှင်ပြိုင်မှုတွေကတဆင့်တဆင့်ပုံမအားကောင်းလာတာကိုတွေ့ရပါတယ်ရနေပုံးရှင်တွေထဲကနေသူတို့ရဲ့တယုတ်မှန်ကိုအဆုံးထိပုံးပွေထားနိုင်တဲ့သူတွေရှိတယ်လို့ရိတ်တတိနဲ့ဆယ်လီစုံတောက်တွေအလိုကြရနေပုံးချုပ်ပြီးသူတို့ရဲ့တယုတ်မှန်ကိုခြောက်ပြခဲ့ရသူတွေလည်းရှိပါတယ်ABC ရဲ့ညနေပုံးရှင်တွေထဲမှာတဆင်မီတဆင်ဖြတ်ချော်နိုင်ခဲ့ပြီတော့နောက်ဆုံးထိကြံရှိနေတဲ့ညနေပုံးရှင်ကတော့လက်ပြညနေပုံးရှင်ပဲဖြစ်ပါလိမ့်စီမီဖိုင်နယ်အဆင့်ဝင်းနာကတော့ချစ်စရာရောင်စုံလက်ပြခုတစ်ခါမှာရော Group DEFဖွဲ့ချင်းမှာဘလို့မျိုးစမ်းသက်တဲ့ဒီဇိုင်းအစမ်းတွေနဲ့ညနေဖုံးတွေပါဝင်လာပါလေ။ညနေဖုံးနောက်ွယ်ကစေလူတွေကတော့ဘသူတွေဖြစ်မလဲဆိုတော့ဂရိတ်တကြီးရေကုံစွာနဲ့ဆက်လက်ကြည့်ရှုလိုက်ပါဦးခင်ဗျာ။ The Masked Singer